မြန်မာပြည်မှာ Federal ရေး Democracy ရေး လူ့အခွင့်အရေးနဲ့တရားမျှတမှုအတွက်တိုက်ပွဲဝင်နေကြကုန်သောပြည်သူပြည်သားပေါင်းတို့ခင်ဗျာကျွန်တော်မြို့ထိုက်ကံပိန်းပါကျွန်တော်ဒီနေ့အရေးတကြီးအခုမြန်မာပြည်မှာဖြစ်နေတဲ့ COVID နဲ့ပတ်သက်ပြီးတော့အရေးတကြီးတင်ပြစရာနှစ်ချက်ရှိပါတယ်အဲ့ဒါကြောင့်မလို့ဒီနေ့ကျွန်တော်ကြိုမကြေညာထားပေမဲ့ live တက်ခြင်းဖြစ်ပါတယ်ပထမဆုံးချက်ကတော့ကျွန်တော်ရဲ့ပြည်သူအစိုးရ NUG ကိုတင်ပြစရာလေးတစ်ခုရှိပါတယ်နောက်တစ်ခုကတော့ပြည်သူတွေကိုတင်ပြချင်တာပါဆိုတော့အခုလက်ရှိမြန်မာပြည်မှာကျွန်တော်တို့ကြည့်လို့ရှိရင်နေ့စဉ်နဲ့အမျှပြည်သူတွေတဖြုတ်ဖြုတ်နဲ့ကျွေနေရတယ်အောက်ဆီဂျင်မရဘူးဆေးရုံတွေကလက်မခံဘူးမိသားစုတွေနေ့စဉ်အခုသေကွဲနေရတယ်ဒါတွေကစစ်အုပ်စုရဲ့ရုပ်မာမှုကြောင့်ဖြစ်တယ်ဒါကိုအားလုံးလည်းသိတယ်တခါပြည်သူတွေကိုအောက်ဆီဂျင်မရအောင်ကန့်သတ်တာတွေလုပ်တယ်မပေးဘူးသူတို့စစ်တပ်အတွက်ပဲအပိုင်စီးတယ်ဒါတွေကိုလည်းကျွန်တော်နေ့စဉ်ကြားနေရတယ်တခါပရာဟိတသမားတွေသူတို့ရဲ့ရင်ဖွင့်တန်တွေငိုဟစ်တန်တွေအော်ကျွေးတန်တွေဒါတွေလည်းကျွန်တော်တို့ကြားနေရတယ်ဆိုတော့အခုဟာကပြည်သူတွေမှာကတော်တော်လေးကိုကျွန်တော်တို့ဒုက္ခရောက်နေတယ်ခံစားနေရတယ်ဒီတိုင်းသွားလို့ရှိရင်မြန်မာပြည်ရဲ့အနေအထားကအိန္ဒိယမှာကိုဗစ်ဖြစ်တုန်းကထက်ပိုဆိုးသွားနိုင်တယ်ဆိုပြီးတော့မြေပြင်မှာလက်တွေ့ပရာဟိတလုပ်နေတဲ့ပုဂ္ဂိုလ်တွေရဲ့ပြောဆိုတဲ့နေလဲကျွန်တော်တို့ကြားပါတယ်ဆိုတော့ဒါကြီးကကျွန်တော်တို့မြန်မာပြည်သူတွေတကယ်တော့မလိုအပ်ဖဲနဲ့အသက်တွေဆုံးရှုံးရတဲ့ဆုံးရှုံးတော့မဲ့အနေထားပါဒီလိုဖြစ်ရတဲ့အဓိကအကြောင်းရင်းကတော့မင်းအောင်လှိုင်တို့စစ်ခွေးအုပ်စုကြောင့်ဆိုတာဒါအားလုံးလည်းသိတယ်သိလည်းသိကြတယ်ဆိုတော့ဒီနေရာမှာကျွန်တော်ပြည်သူအစိုးရ NUG ကိုတင်ပြချင်တာလေးရှိပါတယ်ဆိုတော့ဒီအချိန်မှာကျွန်တော်တို့ပြည်သူတွေကကုရကေရမဲ့ဒီလိုအချိန်မှာ NUG ကပြည်သူအစိုးရအနေနဲ့ပြည်သူကိုကိုစားပြုတဲ့အစိုးရအနေနဲ့နိုင်ငံတကာကိုအကူအညီတောင်းခွင့်ရှိပါတယ်တောင်းလို့လည်းရပါတယ်အထူးသဖြင့်ကတော့အခု COVID-19 နဲ့ပတ်သက်ပြီးတော့ R2P ကိုတောင်းလို့ရပါတယ်ဆိုတော့ R2P မှာကအဓိကအကြောင်းအရာကြီးမန်နိုင်ကြီး3ရက်ရှိပါတယ်ဆိုတော့နံပါတ်1ကနိုင်ငံတော်အစိုးရကနေပြီးတော့ပြည်သူတွေကိုကာကွယ်ရန်တာဝန်အဲ့ဒါနံပါတ်1 R2P နံပါတ်2ကနိုင်ငံတကာကနေပြီးတော့နိုင်ငံတော်အစိုးရကိုသူ့နိုင်ငံသားတွေကိုကာကွယ်ပေးရန်တာဝန်နော်နံပါတ်3ကအစိုးရတရက်ကနေပြီးတော့သူ့ရဲ့ပြည်သူတွေကိုကာကွယ်ရန်ပြက်ကွက်လျင်သို့မဟုတ်မတက်ဆွမ်းနိုင်လျင်နိုင်ငံတကာမှာကူညီကာကွယ်ရမယ့်တာဝန်ဆိုတဲ့မန်နိုင်ကြီး3ရက်ရှိပါတယ်ဒီမန်နိုင်ကြီး3ရက်နဲ့ညှိပါတယ်ဘာကြောင့်လဲဆိုတော့စစ်ခွေးတွေဒီအစိုးရမဟုတ်ဘူးဒါအပြင်ပြည်သူတွေကိုကာလည်းမကာကွယ်ပေးနိုင်ဘူးကူလည်းမကူညီပေးနိုင်ဘူးဒါအပြင်အနောက်ဆက်ပေးနေတယ်အောက်ဆီဂျင်အောင်မရအောင်လုပ်နေတယ်ဆိုတာဒီ crimes against humanity နဲ့ညှိပါတယ်ဒါကြောင့်မလို့ဒီ ground ပေါ်မှာအမိပြုတ်ပြီးတော့ဒါကိုကျွန်တော်တို့နိုင်ငံတကာကို NUG အစိုးရအနေနဲ့အမြန်ဆုံးအကူအညီတောင်းသင့်တယ်ဆိုတာကိုဒီနေရာကနေကျွန်တော်တင်ပြလိုပါတယ်ဆိုတော့ဒါဒီကျွန်တော်အနေနဲ့ရှေ့မှာတာတကားရှိခဲ့ပါတယ်ကျွန်တော်တို့မြန်မာပြည်မှာ2008ခုနှစ်ကဆိုင်ကလုန်းနာဂစ်ဖြစ်တာကိုအားလုံးပဲမှတ်မိပါပါအဲ့ဒီအချိန်ကစစ်ခွေးသန်းရွှေတို့ကပြည်သူတွေကိုကူညီကာကွယ်ဖို့လို့ပြက်ကွက်ခဲ့တယ်အဲ့လိုအချိန်မှာပြည်သစ်နိုင်ငံကဥဆောင်ပြီးတော့မြန်မာပြည်အတွက်ကို R2P ကိုလှုပ်ပေးပါဆိုပြီးတော့တောင်းဆိုခဲ့ဘူးပါပဲဒါ2008ခုနှစ်ကပါဆိုတော့အဓိကသူပြောတဲ့ ground ကဘာလဲဆိုတော့ပြည်သူတွေကို
at that near social money, a car where people, a gunji people, Damoloshe, and now ship, pain it is so ye. Dadi, crimes against humanity go, Julo Jim Pipare, so that ground on it, yo. Piedin Nanganjai, Winji Kura, Natao Shikunema, Donzo get a shiba. So, Dinia Majanaro, and UGB a soya ni nega. Pidu goes up, you a soya tea ni ne. Pidu go Kawe and Tower Shiba. So, Pidu go Kawe and Sureniama. The laws and Yidi in the Itaya. Go got go right Malone, I do she. Nangagago, go got Tiawe, soya pitetra. La Kuba, Kuniba Subido, a Kuni town with Shiba. So that are to be at the Bodia ya. Tilonyo Kunibe, Lome Surehabu, General, Loque Shide, Soro Aima, Pirema Bajuga Anago Luta, Toroshia General Quibujet, Dauzia Malubabu. Dadamlo Adubigo, Generonine, Downso Dene, COVID-19 grounded, Downso Dene, Dabi Yotia Polade, a Yebo Anita Job, Delole Downsolu Yare Surabu, General Tijajan Tibai. So Adubigo, General Posanania, Nila Legude Poluya, Champion Absent, Nagata Uri. So Bremazoro, Lonjoe Kausia Guarabo. Takana General, a Torenila Gani Bido, Unity for Peace Net Poluya. Taka. Now, individual country they got it, General in it, the loop chissy, EU loop chissy, UK loop chissy, America loop chissy, time be the good, Tamman and Thitterpack. I'll be in Yazo Pejama, Kula the Magati Yao, General Digasa, Loa Chibare, General Gu Nesin Yeniabai, the champion and Nesin, Juniabai. Kusamu no let Yango Yenide, General Magagwe Benagu, Makuda Benagu. Dare Dika Chia a John in Hega, Dika John Chachiri Masoe, COVID-19 Chenide Chema, Johnny Day, Adamapia Quay. So I'm a Kalede Goody. Taka Yoni intend to kind Anima Yo and any Goody. Ariani Bido Adika Chite Lule, General Gauchet Chow Yah. Dadima. Gagwayne Kuda Yegu, Longwa, Yuma Saipene, Pidurego, Tapu, Shapu, Pansibu, Town Chabu, Dabe, Chuzanide, Sick Query, a Jabba the Mari job, Pidure Gulu, that's social water, Chede Surabule, General Tempiabu Shibare, Tempialu Yabare, Dila Dihale Poma, General Pidu Soya Nine, Pidure at Dagu, a Chemi, Get Eloya. Shinka need to put in a general Timbia Jimpa. Dabi Biale Lare a Chili Boma, a Jebo Chini Diabu, General Crisis Response. Emergency Situation. Diboma China de Pieni. Pidu Soyanine. A Miazo, Losang Pena in all. Yama Bidure at Tabu, General Kelo Yame. General Lolo Yame. Dalebu, Losay Jemare, General Diniagani, Timbia Kausu. Daga Pidu Suyaku Temja. Now Pidurego Temjana, Kushiba. Soragulu, Yango Kakani Chema, General Yamari di Piduani Pidugo, General Miran Kunide, Cases Alapunido, Jane, Chanti, Kunide. Pidure Sajago, Yame Lizavare, Praija, Saja Gene, Mimi at that, Mimi at Midazi at Tagope. Lema Tabene, the Gego Pidurego, Piankuni Neja, Sawene Katani, Pidurego, Kuni Neja, Sewari Topanida, the Gego, Ayazia Kamare, Tabeme General Pidure, Yeshe Dwabolo Atwa, General, a Soyane, Nagaragani Bido, Wali Kuni Benago, Lobare, Tidamaga, Jaja Pepia Gigo, General, Lonago Lubare. Daligo General Tempiacho. Kuna General Tempiago, General Bidudega, Allo you and Yazuga, Goza Boyaga Nonga, Allo Saja Shigole, Sequari Mapa, Yagori Mapa. The Chodo
ဝိသမလောဘသမားတွေကအောက်ဆီဂျင်လောင်ထားတာတွေတခါအောက်ဆီဂျင်ကိုဈေးတင်ရောင်းတာတွေလုပ်တယ်ဆိုတဲ့သတင်းတွေလည်းကျွန်တော်ကြားပါတယ်ဒါကိုမလုပ်ကြပါနဲ့လို့ကျွန်တော်ဒီနေရာကနေတင်ပြတိုက်တွန်းနှိုးဆော်လိုပါတယ်စီးပွားရေးသမားတွေသူများတွေရဲ့အသက်နဲ့သူများရဲ့မျက်ရည်နဲ့စီးပွားမရှာပါနဲ့ဗျကျွန်တော်တို့တော်လှန်ရေးကြီးမှာမကူညီရင်တော့အနောက်ရှက်မပေးပါနဲ့ပြည်သူတွေရဲ့အသက်တကယ်ကိုအသက်နဲ့မကစားပါနဲ့လို့ကျွန်တော်ဒီနေရာကနေသတိပေးလိုပါတယ်ဗျနောက်တစ်ခုဆေးတွေဈေးမတင်ပါနဲ့ဗျနော်ရောင်းပေးကြပါမလောင်ထားပါနဲ့ရှိသလောက်တော့ထုတ်ရောင်းပေးကြပါညပေးကြပါအခုကျွန်တော်ကြားပါတယ်အောက်ဆီမီတာတို့နော်နောက်တစ်ခါကျတော့ကျွန်တော်ဒီအောက်ဆီဂျင်ထုတ်တဲ့စက်တို့ဒါတွေကိုဈေးနှုန်းက4ဆ10ဆအဲ့လိုတင်ပြီးရောင်းကြတယ်ဆိုတဲ့သတင်းတွေကျွန်တော်တို့ကြားတယ်မြန်မာပြည်မှာရှိတဲ့တချို့ဈေးကုမ္ပဏီဟာစစ်တပ်နဲ့ဆက်ဆက်နေတဲ့အဖွဲ့အစည်းတွေများတယ်ဆိုတာကျွန်တော်တို့သိထားပါတယ်ကျွန်တော်ဒီနေရာကနေသတိပေးလို့ပါတယ်မလုပ်ကြပါနဲ့ပြည်သူတွေရဲ့အသက်ကိုအဓိကထားပါပြန်ပြီးတော့အမျက်စွန်းအများကြီးမယူဘဲနဲ့တင့်လျောက်ပတ်တဲ့အမျက်စွန်းလောက်နဲ့ပဲပြည်သူကိုပြန်ပြီးတော့မျှဝေပေးကြပါလို့ကျွန်တော်ဒီနေရာကနေတင်ပြတိုက်တွန်းလို့ပါတယ်နောက်တစ်ခုကျွန်တော်တို့ဘန်းတွေပြည်သူတွေကဒီလောက်အခက်အခဲဖြစ်နေတဲ့အချိန်မှာမိသားစုတစ်ခုနဲ့တစ်ခုဈေးဝယ်ဖို့အခက်အခဲဖြစ်နေတယ်အစားအသောက်တွေအခက်အခဲဖြစ်နေတယ်နေစရာအခက်အခဲဖြစ်နေတယ်အဲ့တော့တက်နိုင်တဲ့သူကနည်းနည်းလေးပဲ1000တက်နိုင်1000သသိန်းတက်နိုင်သသိန်းကူညီနေကြတဲ့အချိန်မှာဝေဖန်ပြီးလိုဟာမျိုးကေပေးလိုဟာမျိုးအေယာပေးလိုဟာမျိုးဒါမှမဟုတ်ရှင်ဟိုကမ္ဘောဇဘန်ကနေထုတ်တာပဲဖြစ်ဖြစ်ဒီလိုလောက်ကြတဲ့အချိန်မှာဝေဆောင်က fees တွေတအားကိုယူတယ်ဆိုတဲ့သတင်းတွေကျွန်တော်ကြားအောင်9000လွှဲလိုက်လို့ရှင်4000ပဲလက်ထဲရောက်တယ်1000က processing fees agent fees ဒါတွေယူတယ်ဆိုတာကြားပါတယ်ဒါတွေကတော့တစိတ်ကလေးများလွန်းပါဗန်နေအနေနဲ့ဒါလေးကိုပြန်လဲကြက်မှတ်ပြီးတော့ပြည်သူတွေကိုကူညီပါဗျာကျွန်တော်တိုက်တွန်းနှိုးဆော်ချင်ပါတယ်ပြည်သူတွေရမ်းချက်တဲနေတဲ့အချိန်မှာပြည်သူတွေကိုချောင်းလည်အောင်ဝိုင်းကူညီပေးခြင်းဟာဒီစစ်ခွေးတွေကိုဖြောက်ချရရောက်ပါတယ်အဲ့လိုမှမဟုတ်ဘဲနဲ့ပြည်သူတွေကိုဒုက္ခရောက်အောင်ဝိုင်းလုပ်ခြင်းဟာစစ်ခွေးတွေအာဏာတည်မြဲအောင်ဝိုင်းလုပ်ခြင်းနဲ့တူနေပါတယ်ဒါလေးကိုဗန်ပိုင်ရှင်တွေငွေကြေးသမားတွေတင်ပြချင်ပါတယ်ပြန်ပြီးသုံးသပ်ပေးပါပြည်သူတွေကိုကူညီပေးပါလို့မြစ်တာရက်ခံတောင်းဆိုချင်ပါတယ်ဗျနောက်တစ်ခုဖုန်းတွေစစ်ခွေးတွေကအခုတယ်လီဖုန်းတွေကိုခိုးနားထောင်နေဖြတ်နားထောင်နေဒီလိုကိစ္စတွေလုပ်လာတယ်ဒါကြောင့်မလို့ပြည်သူတွေလည်းသတိထားပါအခုတယ်လီနောကိုလည်းအာနာရှင်နိုင်ငံတနိုင်ငံကကုမ္ပဏီကိုရောင်းလိုက်တယ်လို့ကြားပါတယ်ဆိုတော့ဒီတယ်လီဖုန်းကုမ္ပဏီတွေမှာလုပ်နေတဲ့ပညာရှင်တွေဝန်ထမ်းတွေအနေနဲ့ပြည်သူတွေကပြည်သူပျောက်ကြားအနေနဲ့ပါဝင်ပေးကြပါစစ်ခွေးတွေခိုင်းတိုင်းမလုပ်ပါနဲ့လွန်စံလို့မရရင်အမားလုပ်ပေးလိုက်ပါတရားဘိုးလုပ်ခိုင်းလို့ရှိရင်တကြက်ဘိုးပဲလုပ်ပါသူတို့မသိအောင်ကိုယ့်ပညာနဲ့လုပ်ပါပြီးသူတို့ခိုင်းတာဘာကိုခိုင်းပါလဲဘာတွေကိုလုပ်နေပါလဲဆိုတော့ online ကိုပြန်တင်ပေးပါပြည်သူကိုပြန်ပြောပြပေးပါဒီလိုနည်းတွေနဲ့ဒီလိုလုပ်ရင်တော့ဒီလိုကုစားလို့ရတယ်ဆိုတာပြည်သူကိုပြန်ပြောပြပေးပါဒါတွေဒီလဲပြည်သူပြောက်ကြားလုပ်ငန်းပါပြည်သူပြောက်ကြားဆိုတာဒါဆွဲပြီးတိုက်မှာတနက်ကင်ပြီးတိုက်မှာမဟုတ်ပါဘူးဒီလိုပညာရှင်နည်းနဲ့ဝင်ကူပေးတာတွေဘန်နေမှာဆိုလို့ရှိရင်လေငွေကြေးဆိုင်ရာပညာရက်တွေနဲ့ကူညီဝန်ဆောင်ပေးတာတွေဆေးတွေမှာဆိုလေဆေးတွေကိုဈေးနှုန်းအရမ်းမတင်မဲနဲ့အမြတ်ကြီးမစားဘဲနဲ့ပြန်မျှဝေပေးတာတွေအောက်ဆီဂျင်လိုဟာမျိုးတွေပြန်ပြီးတော့ဖြန့်ဖြူးပေးတာတွေဒါတွေဟာလေပြည်သူပြောက်ကြားလုပ်ငန်းတွေပါပဲဒါလေးကိုလည်းပြည်သူတွေကိုပြန်ပြီးတော့ကျွန်တော်တင်ပြချင်ပါတယ်ဒီလိုနည်းနဲ့ဒီလောက်တောင်ကျွန်တော်တို့ဒါ humanitarian crisis ဖြစ်နေပါပြီ disaster ဖြစ်နေပါပြီ
လုံးဝကို crisis ကြီးအကြီးဖြစ်လာပါပြီဒီအပေါ်မှာပြည်သူတရက်လုံးကပြည်သူပဲရှိတဲ့အတွက်အားလုံးပူးပေါင်းဆောင်ရွက်ကူညီပေးကြပါလို့ကျွန်တော်ဒီနေရာကနေတိုက်တွန်းလို့ဆိုလိုပါတယ်စစ်ခွေးတွေပြည်သူကိုတတ်နေတယ်ဒီကောင်တွေရဲ့လမ်းကတော့သူတို့ဒီကြိုးစင်ပဲရှိတယ်သူတို့ကိုယ်တိုင်လည်းကိုဗစ်ဖြစ်နေတယ်လို့ကြားတယ်ဒီကောင်တွေလည်းအသုံးယုံသိမှာပဲဒါပေမဲ့သူတို့ကပြည်သူပေါ်မှာစေတနာမရှိဘူးကာကွယ်ကုသရေးစောင့်ရှောက်ရေးဘာတစ်ခုမှမလုပ်ပေးဘူးဒါကြောင့်မလို့စစ်ခွေးတွေဒီစောက်ကောင်စီဒီမင်းအောင်လိုက်စစ်ခွေးတို့အုပ်စုဒီလုံးဝ crimes against humanity လူသားမျိုးနွယ်စုအပေါ်ကိုကျူးလွန်သောကြီးလေတဲ့နိုင်ငံတကာရာဇဝတ်မှုကြီးကိုကျူးလွန်တာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ပြည်သူအစိုးရအနေနဲ့ဒါလေးကိုအများဆုံးအကောင့်တွေပေါ်နိုင်အောင်စူးစမ်းပါအချိန်ဟာအသက်ဖြစ်ပါတယ်ဒါလေးကိုကျွန်တော်တင်ပြချင်ပါတယ်ပြည်သူတွေအခုလောလောဆယ်ကျွန်တော်တို့အားမွေးထားပါကျွန်တော်တို့နိုင်အောင်တူကြော်လွားကြမယ်ကျွန်တော်တို့ဒီဟာဖြစ်လာတယ်ဆိုတာနဲ့စိတ်ဓာတ်မကြပါနဲ့စိတ်ကိုတင်းထားပါဒီဟာဖြစ်တိုင်းကျွန်တော်တို့မသေးပါဘူးကျွန်တော်အားရှိအောင်နေပါအစားအသောက်ကိုပုံမှန်စားနိုင်အောင်ကြိုးစားပါနေအောင်ကြီးများလိုပါတယ်ကျွန်တော်ဆရာဝန်တယောက်တော့မဟုတ်ဘူးဒါပေမဲ့အနောက်တိုင်းဒေသတွေမှာဆိုရင်ဗိုက်တာမင် D3 ကိုတော်တော်လေးညွှန်ကြတာတွေကျွန်တော်တို့တွေ့ပါတယ်ဆိုတော့တက်ကျွမ်းတဲ့စေပညာရှင်တွေနဲ့တိုင်ပင်ပြီးတော့ကျွန်တော်တို့ CDM ဆရာဝန်တွေရှိတယ်ပရဟိတဆရာဝန်တွေရှိတယ်သူတို့နဲ့တိုင်ပင်ပြီးတော့ကျွန်တော်တို့လိုအပ်တဲ့ကာကွယ်ဆေးကုသဆေးဒါတွေကိုကျွန်တော်တို့ပြည်သူတိုင်းကလှုပ်ဆောင်ဖို့လိုပါတယ်ကျွန်တော်တို့ရှင်းသန်အောင်နေနိုင်ဖို့လိုပါတယ်ကျွန်တော်တို့ရှင်းသန်နေခြင်းဟာရန်သူကိုအောင်ပွဲခံနေခြင်းဖြစ်ပါတယ်ကျွန်တော်တို့တွေရှင်းသန်နေဖို့လိုတယ်ကျမ်းမာနေဖို့လိုတယ်အားရှိနေဖို့လိုတယ်ကျွန်တော်တို့ရန်သူကိုအမြင့်ပြတ်ချိန်မုံဖို့ဒါတွေအကုန်လုံးလိုအပ်တယ်အဆုံးစွန်ပြည်သူတွေကျွန်တော်တို့ရဲ့အပြစ်မဲ့ပြည်သူတွေရှင်းသန်နေဖို့လိုတယ်ကျမ်းမာနေဖို့လိုတယ်ဒါကြောင့်မလို့ကိုဗစ်ကိုနိုင်တဲ့နောက်တနည်းကတော့အေးဝဝအိတ်ပါအားရှိတဲ့အစာတွေစားပါနေအောင်ကြီးများခံပါအားစေးတောက်ပေးပါတင့်တော်တဲ့ကိုလန်းလှုပ်ရှားမှုလေးတွေလုပ်ပေးပါလို့ကျွန်တော်အနေနဲ့ပြည်သူတွေကိုလည်းအကြံပြုတင်ပြလိုပါတယ်ဒါကြောင့်မလို့ကျွန်တော်တို့ပြည်သူတွေဒီလောက်ကျွန်တော်တို့ခက်ခဲတဲ့ humanitarian disaster ကြီးကို crisis ကြီးကိုကျွန်တော်တို့ရအောင်ကြော်လာကြမယ်ပြည်သူအစိုးရရဲ့ပေါင်းပြီးတော့ကျွန်တော်တို့နိုင်ငံတကာစီရရအောင်အခုကြီးတွေတောင်းမယ်ပြည်သူတွေကလည်းဒီကြားထဲမှာတောက်ခံထားပြီးတော့စိတ်ကမကြဘဲနဲ့ကျွန်တော်တို့ငဘစ်ကောငစစ်ကောရအောင်ကျွန်တော်တို့တိုက်ဖြတ်ချေမုံကြမယ်လို့ကျွန်တော်တိုက်တွန်းအကြံပြုတင်ပြလိုက်ရပါတယ်အရေးတော်ကိုမုတ်ချအောင်မယ်